အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိတ်တင်စောရဲ့တပတ်စာဒုက္ခကျေပွင့်တဲတော်ဘေးရင်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာကျော်လာပါတယ်သာသမီမိတ်ဆွေများအားလုံးမင်္ဂလာပါနော်ကျော်လာပါတယ်သာသမီမိတ်ဆွေများအတွက်အပတ်စဉ်တောက်ကြနေ့ညတိုင်းတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်ကိုတဲတော်က9ချက်နဲ့နော်ရတဲ့အချိန်လေးမှာခြုံငုံပြီးတော့ပြည့်တုံအောင်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်ကျော်လာပရိသတ်မိတွေအတွက်ပထမဆုံးကြာလာတဲ့တေရောနမိတ်ကတော့ကျယ်ပွင့်2ပွင့်ဆိုတဲ့နမိတ်ဖြစ်ပါတယ်ကျယ်ပွင့်2ပွင့်ဟာဒီရှေ့ကနန်းကိုတုံးလုံးလှည့်တာတဲ့ပုံစံကကြတော့ infinity လို့ခေါ်ပါတယ် infinity ဆိုတာကျွန်တော်တို့အဘမင်းသင်္ကာတော့အနန္တတကုသိတ္တိစက်ဝိုင်းဆိုပြီးတော့နာမည်ပေးထားပါတယ်အဲ့ဒီ infinity ရဲ့ကြားထဲမှာကျွန်တော်တို့အောင်မြင်မှုတွေကိုကိုးစားပြီးတဲ့ကျယ်ပွင့်တွေဒီဘက်ရောက်လာဒီလိုဒီလိုလှည့်လေလဲပတ်နေတဲ့သင်္ကာနမိတ်ဖြစ်တယ်နောက်မှာဆိုရင်တော့ကျွန်တော်တို့ဒီပင်လယ်သဘောတရားရှိတယ်ဒီထဲမှာဆိုရင်တော့ကုန်သင်္ဘောတွေလူလာခောက်ပြန်သွားလာနေတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီကလာမှာကျွန်တော်တို့ရဲ့ကျော်လာပရိသတ်မိတ်ဆွေတွေကဆိုရင်တော့အောင်မြင်မှုတွေကိုအနန္တရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့သူကဘာဝင်ညွန်ပြတာလဲဆိုတော့ကိုလုံနိုင်တဲ့စွမ်းရည်တဲ့ short လုံးမိနေတတ်တယ်အဲ့ဒါကိုပြန်ပြီးတော့ဆင်ကျင်သုံးသပ်ဖို့အကြံပေးတယ်မှာကိုကတရားမှာတရားရာဂိုင်းလုံးလုံနိုင်တယ်ဒါပေမဲ့ကိုတကယ်စ조사နေတာကိုတကယ်အားထုတ်နေတာက10ရာဂိုင်းလုံးလောက်ပဲရှိတယ်30%လောက်ပဲရှိတယ် 10% လောက်ပဲရှိတယ်အဲ့တော့ကိုအောင်မြင်တဲ့လောက်မအောင်မြင်ဘူးတိုးတက်တဲ့လောက်မတိုးတက်ဘူးเนาะတက်နေတာမျိုးဖြစ်တယ်အဲ့တော့မိတ်ဆွေတဲ့ကြာသာပတိသားသမီးတွေကကိုကိုကိုပြန်ပြီးတော့သုံးသပ်ပါကိုကိုကိုပြန်ပြီးတော့စမ်းစစ်ပါငါဘယ်နေရာမှာအားထည့်တာနည်းနေတယ်လေလို့တွေးပါပြီးလို့ချင်းအစွမ်းကုန်เนาะဇွဲလုံးလောက်ဝရိယအပြည့်နဲ့조사ပါအားထုတ်ပါဒီတမကအောင်မြင်နိုင်တဲ့အနေအထားမျိုးရှိတယ်ဒီတက်မကတိုးတက်နိုင်တဲ့အနေအထားမျိုးရှိတယ်ဒီတက်မကကြိုးစားအားထုတ်ပြီးတော့အောင်မြင်မဲ့အနေအထားမျိုးရှိပါမိတွေမှာကြာသာပတိသားသမီးမှာအစွမ်းနေရှိပါတယ်နော်အစွမ်းနေရှိတယ်ဇွဲလုံးလဝရိယတွေရှိတယ်ကြိုးစားအားထုတ်နိုင်သွားနေရှိတယ်အဲ့ဒီကိုယ်မှာရှိတဲ့ဇွဲလုံးလဝရိယတွေကိုပါစင်းနဲ့များများလေးနဲ့ကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေမှာပေါင်းဆက်ပြီးတော့ကြိုးစားလိုက်မယ်ဆိုရင် infinity လုံးဝစွမ်းရင်အပြည့်အဝနဲ့အောင်မြင်သေးမှာဖြစ်ပါတယ်ဆိုတော့ဒီထဲမှာကိုယ်ရောကိုယ်ပဲလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေရတတ်ပါနိုင်ငံခြားကိုပြည်တွင်းပြပါ export import စတဲ့လုပ်ငန်းတွေမှာလည်းအကျိုးအမြတ်တွေရတတ်တယ်။ကုန်ရောင်းကုန်ဝယ်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာမမျှော်လင့်မဲ့နဲ့အကျိုးအမြတ်ရတတ်ပါ။အဲတော့ကြာလာပရိသတ်သမီးမိတ်ဆွေတွေထဲမှာအယောင်းဝယ်လုပ်ဖို့အတွက်စ조사နေတယ်၊စိုင်းကျင်းနေတယ်။ကြာလာပရိသတ်သမီးတွေဆိုရင်ဒီအချိန်မှာနော်ငွေကြေးရင်းနှီးမြှုပ်နှံမှုတွေရောအင်တိုင်းအားလိုက်ထည့်ပြီးတော့အတကုံရုံးကန်လိုက်တဲ့မှာဧကံမုတ်ကြောင့်အကျိုးပေးခြင်းတွေရတတ်တဲ့အချိန်ကလာဖြစ်ပါလေ။ရေကြောင်းတင်မောင်းနဲ့ပတ်သက်တဲ့ကိစ္စနော်နိုင်ငံသားတင်မောင်းတက်မှာတို့တင်မောင်းသားစာမျိုးပဲဖြည့်ဆို့မှာတို့အဲ့လိုကိစ္စတွေမှာလည်းပဲအကျိုးပေးတတ်ပါလေ။အထူးအဖြစ်ပတ်စံသူကငွေကြေးလှည့်လေတဲ့လုပ်ငန်းမျိုးပေါ့နော်။ငွေပေးငွေယူလုပ်ငန်းတွေပေါ့အဲ့တော့ပတ်စံချီတာတွေငှားတာတွေအာမခံတာတွေအတိုးပေးတာတွေအပေါင်ခံတာတွေအဲ့ဒီလုပ်ငန်းတွေလုပ်နေတဲ့ကြာသာပတိသားသမီးတွေဒီရပိုင်းဒီကာလာလေးတွေမှာထူးထူးခြားခြားအကျိုးအမြတ်ရသွားနိုင်တဲ့ကိစ္စမျိုးရှိပါတယ်။အဲ့တော့ပြောချင်တာကတော့ဗာလဲဆိုတော့ကိုယ်လုံနိုင်တဲ့စွမ်းအားကိုအပြည့်အဝအသုံးချဖို့ဖြစ်ပါတယ်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့အစ်စ်ပေါ်ပေါက်ချင်းဆိုတဲ့နမိတ်ကြတယ်။အဲ့တော့ကိုယ်နဲ့တခါမှမတွေ့ဘူးမမြင်ဘူးသေးတဲ့ကွဲကွာနေတဲ့ဆွေမျိုးသားချင်းတွေနဲ့စုံစည်းရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။လူမျိုးရဲ့နဲ့ပတ်သက်ရင်တော့ကွင်းစွာကျဲပွင့်ပင်မနမိတ်ကြတယ်။လူချစ်လူခင်များတတ်တဲ့ပေါင်းတဲ့ဆက်ဆံရေးတွေအစဉ်ပြေတတ်တယ်လူအများကြီးအထင်ကြီးခြင်းလေးစားခြင်းကိုရတတ်တဲ့ကျင်္ဂလာဖြစ်ပါတယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာလည်းကျဲပွင့်ကိုးပွင့်ဆိုတဲ့နမိတ်ကြတယ်အင်မတမကောင်းတာပေါ့ငွေကြေးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်ငှက်ဆိုတာအမြင့်ကိုပြန်တန်းတဲ့နမိတ်ပေါ့နော်အဲ့တော့ငွေကြေးတွေတိုးပွားလာတာတို့ငွေကြေးတွေအစဉ်ပြေလာတာတို့နောက်ဆုံးအချိန်နောက်ဆုံးမိနစ်ဒီစိတ်တက်မကြပါနဲ့ငွေကြေးကိုအကြောင်းပြုပြီးတော့ပူပန်တော့ကရောက်နေတော့မှအစဉ်ပြေသွားနိုင်တဲ့ကန္တရာမျိုးရှိပါတယ်။အဲ့တော့ပတ်သက်ကိစ္စနဲ့ပတ်သက်ပြီးတော့အခက်အခဲကြုံရင်အဝေးကိုသတိရပါနော်အဝေးမှာကိုယ်ဘသူရှိလဲကိုယ်ကူညီနိုင်တာဘသူရှိလဲအဝေးရလူတွေကိုလှမ်းပြီးတော့အကူညီတောင်းရင်ပို့ပြီးတော့အစဉ်ပြေနိုင်ပါတယ်။ကျမကြီးနဲ့ပတ်သက်တော့ခွဲပလာတွေကရေတွေဖြာကြနေတဲ့နမိတ်ဖြစ်တဲ့အင်မတမကောင်းပါလေ။ပညာရေးနဲ့ပတ်သက်ပြီးတော့ဓာသွားတဲ့ကတတပူဆိုတာယုံကံပြီးတော့မှအောင်မြင်မှုရတဲ့နမိတ်ဖြစ်ပါ။အဲ့တော့မယုံကံရင်မကြိုးစားရင်တော့အောင်မြင်မှာမဟုတ်ပါဘူးနော်။အဲ့တော့ကြာလာပရိသတ်ပြည်တွေမှာပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်အာသွန်ခွန်ဆိုင်စ조사ပြီးတော့မှအခက်အခဲတွေကိုကျော်လွှားပြီးတော့မှအောင်မြင်မှုရနိုင်တဲ့ကံကြမ္မာမျိုးဖြစ်နေပါလေ။အခြေအနေတော်ရေးနဲ့ပတ်သက်တဲ့နမိတ်ကတော့ရှင်ပြန်ထားမြောက်ရှင်ပြန်ထားမြောက်ဆိုတာတရားနေပြီးတော့ပြန်ရှင်တဲ့နမိတ်ဖြစ်ပါလေ။တရားနေပြီးတော့ပြန်ရှင်နေတော့ကျောင်းထက်တော့ကွဲကွာရရားနေပြီးတော့ပြန်ပြီးတော့အဆုံးစီရတတ်တယ်။ဝေးနေရာကနေပြီးတော့ပြန်လဲပြီးတော့နီးစပ်သွားတာမျိုးတွေဖြစ်တတ်တယ်။အဖက်ဖက်ကနေပြီးတော့အဆင်ပြေခြင်း၊ကံကောင်းခြင်း၊စိတ်ချမ်းသာရခြင်း၊အောင်မြင်ခြင်းတွေရသွားတတ်တာပေါ့။အဲ့တော့အိမ်တော်ကွဲမလို့လို့နဲ့ပြန်ပြီးတော့နီးစပ်သွားတာတွေပြန်ပြီးတော့ပေါင်းဆက်သွားတာမျိုးတွေကျုံ့တတ်တဲ့အတွက်ကျွန်တော်ကြာလာပရိသတ်သမီးတွေအခြေရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကံစားတာဆိုရင်စိုးရာကနေကောင်းမွန်သွားမယ့်အခြေအနေမျိုးရှိပါတယ်နော်။အဲ့တော့ကြာလာပရိသတ်မိတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာပြောပါဆိုရင်ညီညိုရောင်နဲ့အဖြူရောင်နဲ့ကောင်းပါလေ။ထီလို့တာတွေကံစားမဲ့တို့တာတွေဝန္ဒနာပါလေကြာလာပရိသတ်မိတွေဆိုရင်3စာ2စော2စာ3စုံစတဲ့နံပါတ်တွေရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတန်ခါတော်အရှင်သူမြတ်တွေကိုစာအုပ်ဌာနပြုလိုက်ပါ။ကိုယ့်ရဲ့မကောင်းတဲ့ကံစားတာအညံ့ခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်။ကျွန်တော်မိတ်ဆွေအားလုံးကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။လိုရာဆန္ဒတလုံးတစ်ပါးတည်းရရှိနိုင်ကြပါစေ။ကျွန်တော်တို့ဆောင်းနေကြကြပါသေးလို့သုတောင်းမြတ်တာများလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်။တောက်ကြသားသမီးများအားလုံးမင်္ဂလာပါနော်။တောက်ကြသားသမီးများအတွက်အပတ်စဉ်တောက်ကြနေညတိုင်းတင်ပေးနေကြဖြစ်တဲ့ဒုက္ခကြဝင်တဲတော်ဟောဒရန်ကိုတဲတော်ခတ်ခုနှစ်ခတ်ချပြီးတော့ရတဲ့အချိန်လေးမှာအားလုံးကိုခြုံငုံနိုင်အောင်သုံးသပ်နိုင်အောင်ကျွန်တော်ဖတ်ကြပေးမှာဖြစ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်ကတော့တဒက်ဆိုတာသေမင်းကတ်ကြားလာပါတော့သေမင်းကတ်ဆိုရင်လူတွေကစိုးတယ်လို့ထင်ကြပါလေအမှန်သေမင်းကတ်ဆိုတာဘာသာပြန်တဲ့အခါမှာတေရောနမိတ်ကိုဘာသာပြန်တဲ့အခါမှာသေမင်းကတ်ကိုအသက်စတင်ခြင်းလို့အတိတ်ပဲပေါ်ပြပါအသက်စတင်အဲ့တော့တောက်ကြသားသမီးတွေကဒီကလာမှာအသက်စတင်ရတတ်တဲ့အချိန်ကာလဖြစ်တယ်ဘဝဟောင်းနဲ့ဘဝတိတ်ကိုအခုအပြောင်းဖြစ်တယ်လို့ပဲတဲ့
အဟောင်းတွေနဲ့အသစ်တွေနဲ့ကြားထဲမှာအသစ်စတင်ရတဲ့အချိန်ကလာဖြစ်ပါတယ်ဥပမာကျွန်တော်တို့ကလုပ်ငန်းတစ်ခုလုပ်နေတယ်လုပ်နေတဲ့အချိန်မှာအဲ့လုပ်ငန်းမအောင်မြင်ဘူးကိုကနီလန်းပေါင်းစုံအရင်နီးပေါင်းစုံနဲ့ကြိုးစားတာတောက်မျိုးတုံထောက်ပြီးတော့ကြိုးစားတာကြိုးစားနေအဲ့လုပ်ငန်းကအေးအေးအေးလို့ပျော်တဲ့ပျော်ကြလာတာပေါ့နော်အဲ့ဒီမှာမထူပါဘူးကွာမဖြစ်မဲ့တူတူဒါကြီးကိုရပ်ပလိုက်မယ်ဒါကြီးကိုဖြတ်ပလိုက်မယ်ဆိုပြီးတော့အပြီးပိုင်းရက်ဆိုင်ပြီးတော့မှနောက်ထပ်လုပ်ငန်းတစ်တခုကိုယ့်ရဲ့အနေအထားနဲ့ကိုယ့်ရှိတဲ့အရင်းအနေနဲ့ပြန်လဲပြီးတော့စတင်ရတတ်တာကိုညွှန်ပြတာနော်ဒီကလာမှာမကောင်းတဲ့အရာတော်တော်များများရက်သွားတတ်တဲ့အချိန်ကလာဖြစ်ပါကိုယ့်ရဲ့အထက်လူကြီးကကိုယ့်ဘာမကောင်းအဲ့မကောင်းတဲ့အထက်လူကြီးနဲ့ကိုယ်နဲ့လုံးဝအပြီးပိုင်းဝေးသွားတာမျိုးနော်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေမှာလုပ်ငန်းသစ်တွေစတင်ရတာမျိုးအလုံးမကောင်းတဲ့လုပ်ငန်းတွေကိုထွက်လိုက်တယ်ထွက်ဖြစ်သွားတယ်ဘယ်လိုမှထွက်ဖို့ကြိုးစားနေတယ်ထွက်ဖို့ကြိုးစားနေတယ်မထွက်ဖြစ်ဘူးဟောအခုကျတော့ automatic ကိုထွက်ဖြစ်သွားတယ်တော်တော်ရရပဲထွက်ပလိုက်တယ်ထွက်ပလိုက်ပြီးတော့အခုတည်းအကျိုးပေးမယ်ကောင်းမယ်လို့ကိုစိတ်နဲ့ပေါ့ပေါ့ပါပါလေးရှာဖွေနိုင်တာမျိုးကိုဆိုလိုခြင်းဖြစ်ပါတယ်အဲ့တော့အလုံးကောင်းတွေရက်မယ်အလုံးသစ်တွေစားမယ်မကောင်းတဲ့လူကောင်းတွေနဲ့ဝေးသွားမယ်ပြီးတော့ချင်းကိုတည်းအကျိုးပေးတယ်မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေစုံရတတ်တယ်ကိုရဲ့ကာလတာချင်းမှိုင်းမိနေတဲ့မောင်မြင်တဲ့အတွေးခေါ်တွေအကြံစီတွေစိတ်ကူးတွေကြီးရွက်ချက်တွေဟာ automatic remove ဖြစ်သွားမယ်ပျောက်သွားမယ်ပျောက်သွားပြီးကြတော့စမ်းသစ်တဲ့အတွေးခေါ်တွေနဲ့ကိုပေါ့ကိုပြန်လဲပြီးတော့စတင်ရတတ်တဲ့အချိန်ကလာဖြစ်တယ်အဲ့တော့တောက်ကြသားသမီးတွေအတွက်ဒီကာလမှာအခြေအနေတော့ကတော့အပြောင်းလဲကိုမကြောက်နဲ့အပြောင်းလဲကိုလုံးဝမကြောက်နဲ့အပြောင်းလဲတိုင်းအပြောင်းလဲတိုင်းဟာမိတ်ဆွေတွေတောက်ကြသားသမီးတွေတွေကောင်းဖို့အတွက်ဖြစ်တယ်အပြောင်းလဲလို့လက်ခံပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကလာဖြစ်ပါတယ်အဲဒီကလာမှာငွေကြေးအကျွေးကောင်းတွေစုံသွားတတ်တယ်နော်အဲ့ဒါလေးတွေရှိတယ်အကျွေးကောင်းတွေစုံသွားတတ်တယ်လုံးဝပြန်မတောင်းတောင်းလို့မရတဲ့အနေအထားမျိုးတွေကြားတယ်ဟောအစ်စ်လုံးမဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုတော့ကောင်းတယ်နိုင်ငံကိုသွားမယ်ကိုကကိုရီးယားသွားဖို့ကိုရီးယားသွားမယ်ကြိုးစားတာမအောင်မြင်ဘူးဘူးပါဘူးလေကိုရီးယားမသွားတော့ငါဂျပန်ပဲထွက်တော့မယ်ဆိုပြီးတော့ဂျပန်နဲ့ပတ်သက်တဲ့ကိစ္စတွေကြတော့အဆင်ပြေသွားတာမျိုးတွေဖြစ်တတ်တယ်အဲ့တော့ယောဂအောင်တွေဝိညာဉ်အောင်တွေနော်အစ်စ်ယောဂအစ်စ်အဲ့ကြတဲ့မှာနည်းနည်းလွန်ဆွဲရတတ်တဲ့အချိန်ကလာမျိုးဖြစ်တတ်ပါတယ်အဲ့တော့အကြံပေးတဲ့နာအပြောင်းလဲကိုလုံးဝဝင်မလေးပါနဲ့လုပ်ငန်းတွေစတင်ဖို့ဝင်မလေးပါနဲ့အလုပ်တွေချက်ဖို့ဝင်မလေးပါနဲ့မကောင်းတဲ့ဟောင်းနှွမ်းတဲ့ဆွေးမြေ့နေတဲ့အရာတွေကနေပြီးတော့ရုပ်ထွက်နိုင်အောင်စူးစမ်းပြီးတော့အစ်စ်အစ်စ်တော့စိတ်ကူးတွေအကြံဉာဏ်တွေနဲ့ဘဝကိုဆက်လက်ပြီးတော့စူးစမ်းအားထုတ်တဲ့အချိန်ကလာဖြစ်ပါတယ်နော်ဒီမနေ့ကဆွေးမြေ့သားချင်းတွေနဲ့ပတ်သက်ရင်တော့ကိန်းကဆွေးမြေ့သားချင်းအခြေအကျတွေဦးတီဦးလေးတော့စသည်တွေနဲ့ကိုနဲ့မမျော်လင့်မနဲ့အဆင်မပြေဖြစ်တတ်ပါတယ်လူငွေနဲ့ပတ်သက်ရင်တော့ကို့အရာရာလွှမ်းမိုးလာမဲ့မိတ်ဆွေတွေအရာရာလွှမ်းမိုးချုပ်ကန်မှုရှိလာတဲ့တကယ်ချင်းတွေကြောင့်ကို့မှာစိတ်အနှောက်အယှက်ဖြစ်ကြတယ်ကြုံရတတ်အဲ့တော့လူမှုရေးကဏ္ဍတွေမှာပြန်လည်ပြီးတော့ sensitive ပါပြန်လည်ပြီးတော့သုံးသက်ပါဒါကြီးကအလျှော်ပေးနေရတယ်ဆိုရင်လည်းအဆင်မပြေပါဘူးဒါကြီးလွှမ်းမိုးလာတယ်ဆိုရင်လည်းလူမှုရေးကဏ္ဍတွေမှာအဆင်မပြေနိုင်ပါဘူးငွေကြေးနဲ့ပတ်သက်တဲ့ကဏ္ဍတွေမှာကျတော့ကျဲပွင့်နှမိတ်ကျဲပွင့်ကိုတည်ဆောင်လာတဲ့နှမိတ်ဆိုတော့ငွေကြေးကဏ္ဍတွေကောင်းနိုင်တယ်အဆင်ပြေနိုင်တယ်စိတ်ချမ်းသာနိုင်တယ်အောင်မြင်မှုတွေရနိုင်တယ်ငွေကြေးနဲ့ပတ်သက်တဲ့ပုံမှန်တော့ကတွေပြေလည်သွားဖို့ရှိပါတယ်ကျမကြီးကတော့စိုးစိုးရွားရွားအញ្ញံခိုက်တယ်ကြီးကြီးမားမားအញ្ញံခိုက်တယ်မရှိပါဘူးကျမကြီးကဏ္ဍတာကတော့ကောင်းတယ်စိတ်ချမ်းသာပြောချင်ရမယ်ကဏ္ဍတာမျိုးရှိပါတင်တာရေးနဲ့ပတ်သက်တဲ့ကိစ္စတင်တာနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့ The Star တဲ့ Star ကထူးထူးကြုံတဲ့အောင်မြင်တာမျိုးဖြစ်တတ်ပါလေနော်ထူးထူးကြုံတဲ့အောင်မြင်တတ်တယ်ကိုကတင်တဲ့ဆောင်မွက်ကိစ္စတွေစူးစမ်းတာရိုးရိုးအောင်တာမဟုတ်ပဲနဲ့အထူးနဲ့အောင်မြင်မှုတွေဖြစ်တတ်တယ်ဆောင်မွက်အာယုံကမကနာမည်ကုန်တဲ့မှာကြော်ကြတတ်တယ်လို့ညွှန်ပြတဲ့ The Stars တဲ့နာမည်ဖြစ်ပါအဲ့တော့တောက်ကြသားသမီးတွေအခြေအနေအောင်နဲ့ပတ်သက်တဲ့နာမည်ကကြတော့ကျဲပွင့်နာမည်ပေါ့နော်ကျဲပွင့်ဆိုတာထွန်းလင်းတယ်တောက်ပါတယ်နာမည်ကုန်တဲ့ကြော်ကြတယ်ဒီမှာမဟုတ်ဘူးလေးနဲ့ရှိတယ်အဲ့တော့ဒီကလာမှာအခြေအနေနဲ့ပတ်သက်ရင်ကံကောင်းတဲ့စိတ်ချမ်းသာပြောချင်ရတတ်တယ်ချစ်သူရဲ့တန်ဖိုးထားခြင်းကိုရတတ်တဲ့အချိန်ကလာဖြစ်တယ်ချစ်သူနဲ့အတူတကွာဘဝတစ်ခုကိုတည်ဆောက်ဖြစ်တတ်တဲ့အချိန်ကလာဖြစ်တယ်အေးချမ်းသာရတဲ့ပန်းချံလေးတွေမဟုတ်ဘူးလေးကိုဝင်သွားသလိုပဲတဲ့ကိုကအခြေရေးတွေကိုယ့်ရဲ့အိမ်တော်ရေးတွေဟာတာတာရရာဖြစ်ဖို့ရှိတယ်ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကကိုယ်တွေကို surprise တိုက်တယ်လို့ခေါ်တာပေါ့နော်ကောင်းမွန်တဲ့လက်ဆောင်တွေပေးတတ်တဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့ဖက်ဖက်ကနေစိတ်ချမ်းသာပြောချင်ရမယ့်အချိန်ကလာဖြစ်တယ်အရေးကြီးတာတော့တောက်ကြသားသမီးတွေဟာအဟောင်းနဲ့တေးကြတဲ့မှာချိန်နိုင်တဲ့နှလုံးသားမျိုးရအောင်ကြိုးစားဖို့လိုအပ်ပါတယ်အဲ့တော့ဒီကလာမှာကျွန်တော်တောက်ကြသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့ရောင်ဆိုရင်အစိမ်းရောင်ရညီညိုရောင်ရကောင်းပါလေထီလို့ရတယ်ကံသမဲတူရတယ်ဝါသနာပါတယ်တောက်ကြသားသမီးတွေဆိုရင်၄စာ၃စုံတို့၃စာ၄စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါညစာပြချင်းကိုတော့ညကြီးကိုလက်ဖက်တော့ကတ်လူပူတော့ပြီးတော့ဆူတောင်းပါအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ပြောရမေးတွေအားလုံးကိုကြီးကျမချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒတစ်လုံးတစ်ပါးလည်းရရှိနိုင်ကြပါစေကြံနိုင်အောင်လှူဆောင်နိုင်ကြပါစေလို့ဆူတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်စနေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်စနေသားသမီးမိတ်ဆွေများတို့အပတ်စဉ်တောက်ကြနေညာတိုင်းတင်ပေးနေကြဖြစ်တဲ့ဒုက္ခကြေခွင့်တဲရော့ဟော့စတန်ကိုတဲရော့က9ကတ်နဲ့ရတဲ့အချိန်မိနစ်လေးတည်းမှာခြုံငုံသုံးသပ်မိအောင်ဆိုပြီးတော့ကံကြမ္မာကိုဖတ်ကြားပေးမှာဖြစ်ပါတယ်နံပါတ်1ကစနေသားသမီးတွေအတွက်ကြလာတဲ့တဲရော့နမိတ်ကအမျိုးသမီး3ယောက်ကခွဲပလား3လုံးကိုကင်မြောက်ပြီးတော့အောင်ပွဲခံနေတယ်ပေါ့နော်ခုခေတ်စကားလည်းပြောမှဆိုရင်ချီအားလုပ်တာပေါ့အဲ့လိုမျိုးနမိတ်ဖြစ်ပါအဲ့တော့ပူပေါင်းဆောင်ရွက်ပြီးတော့မှအောင်မြင်မဲ့ကံတော်တာမျိုးနှမိတ်ရှိပါဒီချိန်မှာစက်တူလုပ်ငန်းတွေဆရာလုပ်ငန်းတွေပူတွဲပေါင်းဆက်လုပ်ငန်းတွေလွန်စွာအကျိုးပေးတတ်တဲ့အချိန်ကာလဖြစ်ပါတဝူးကောင်းတယောက်ကောင်းလှုပ်တာနဲ့ဆိုင်ရင်အသင်းအဖွဲ့တွေလူအများနဲ့စုပေါင်းလုပ်ကံပြီးတော့မှအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ဒီချိန်မှာဝင်လာတဲ့စက်တူလုပ်ငန်းဆရာလုပ်ငန်းပူတွဲပေါင်းဆက်လုပ်ငန်းတွေနော်ကိုယ့်ရဲ့အလုပ်ထမ်းမှကြီးတဲ့ကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းနေနဲ့အတူတကွာ project တစ်ခုကိုဝိုင်းပြီးတော့စ조사ပြီးတော့မှအောင်မြင်မှုလုပ်ရတဲ့လုပ်ငန်းမျိုးတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ကိုယ့်အချီကိုမိတ်ဆွေကောင်းတွေလည်းဝင်လာတတ်တယ်၊လုပ်ဖို့ကံပဲကောင်းတွေလည်းဝင်လာတတ်တယ်၊တငယ်ချင်းကောင်းတွေလည်းဝင်လာတတ်တယ်။အဲ့ဒီအရာတွေအားလုံးဟာကိုယ့်အတွက်အားဖြစ်စေမဲ့အရာဖြစ်တဲ့အတွက်အားလုံးကိုဝယ်ကမ်းလုပ်ပြီးတော့စ조사အထုတ်တင်တယောက်တည်းစိတ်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 မလုံးနဲ့တယောက်တည်းတိတ်တိတ်တိတ်မလုံးနဲ့
ที่เอามีมือง่ายเนี่ยไปถ่ายเจเน่งานยาวเทเวจูดามิสุบิโออัตตาวะเนาะแต่ก็งั้นเนี่ยสิ่งที่เนี่ยมันลูกบ้านเนี่ยไอ้ที่เอามีมือว่าตัวพี่ตัวเด็กบ้านเนี่ยรวยชนตัวเด็กบ้านเฮ้ยแล้วดีใจมากจันทร์รู้สันนิษฐานมีเดือดเลือดอ่ะสี่องค์ยี่กามุปปะสี่องค์ยี่กามกูจีโอเวลาเนี่ยปาร์ตนาริโอสี่องค์ไหนเนี่ยส่วนใหญ่ใช่ปะกูจีโอเวลาเนี่ยสัตว์ดูเชียร์ลงงานเชียร์เนี่ยสี่องค์ไหนเนี่ยส่วนใหญ่อยู่เลือดบ้านเนี่ยอันเราได้มาตรงนี้กูเอ๋ลูกบอกกันไปดีว่าสี่องค์ไหนเนี่ยส่วนใหญ่อยู่กูเอ๋แค่ลูกจีเซียร์ตัวมาดีกูเอ๋เลี้ยงเงินได้กูเอ๋ลูกตัวมาดีอาลงกูว่าสี่องค์เต็งด้วยไหนพอวิ่งเอาเงินมุ่งเนี่ยนิสัยมาพิจารณาเนาะแล้วปูด้วยบางส่วนลงงานเนี่ยจบไปได้เนาะนั่นคือว่าจันทร์รู้ที่ลงงานเนี่ยประเด็นจบไปได้ป่ะเลยที่กาลามานะมีอดมีเรื่อยไปอุ้ยงลงวาระลงงานมีเรื่อยทุลุจะจะจบไปได้เนี่ยงวยเป้งวยอยู่ลงงานเนี่ยประเด็นที่ต่างกันละอามากันเนี่ยลงงานมีเรื่อยทุจบไปได้เนี่ยเช่นกันละพิจารณาไม่สวยงามเนี่ยบางเงาเนี่ยตั้งใจเงาเนี่ยไล่ไล่เล่เล่ป่าวเวลาแม่เชิงกะลาพิเดด้วยกูมาจีเร่ตเซอาเนี่ยตุรุจีอาเวลาเร่โกเซอาเนี่ยป้องซับพี่รอโจดาเต็มอ่ะแล้วดีกะลามาสนิทอาตมีจันโอ้ยเมื่อสุดเร่มาสัตว์ดูลูกบัวเชียลูกบัวปูด้วยป้องซับลูกบัวด้วยสิ่งที่มาดูอาพี่นี่เร่ไม่ได้ไม่จับพี่นี่เร่ลูกเต็มลูกเต็มเชิงทุ่งนี่เร่ส่วนเทียร์วันนี้มีอ่ะอันนี้ต้องส่งเจ้าเจ้าชาบีรออาการเทพพอดีเนี่ยตราวอาจารย์ยังไปเจอน้าอพยพยามกาลงงานนี่เลยเว้ยจูบีบาร์เลยน้าอพยพยามกาลูไอ้เย่ตัวไอ้เย่เอเจนต์อะไรลงงานอยู่เรื่อยๆเลยติดติดตาจูบีบาร์เลยนั่นหมายถึงว่าสมัยตอนนี้เนี่ยเราอัตราการพิจารณาบ้างน้าสมัยตอนนี้เนี่ยกูเนี่ยเศรษฐบดามาดูนี่ลูกทำงานยาร์รูอัตราการพิจารณาลูกอารมณ์อยู่เรื่อยๆจังหวะเด็ดเจ้าเนี่ยก็มากวาดยาวเด็ดสมัยตอนนี้เนี่ยมีอายุวันวันทุนเนี่ยอัตราการจีนเนี่ยจังหวะเด็ดปะลุงมุ่ยเนี่ยพัฒนาการธรรมชาติรอด้านนั่นแหละนั่นไม่จ่ายด้านนั่นแหละตัวตอนนี้อาชีพที่อาชีพจะดีจงอาจจะได้ปะเนาะลุงมุ่ยเนี่ยพัฒนาวิธีตอนนี้อาชีพที่อาชีพจะดีจงอาจจะได้แล้วงวยที่เนี่ยพัฒนาการธรรมชาติรอเจ้าพวกงาพวกนั่นแหละนั่นไม่จ่ายละปะเนาะเจ้าพวกงาพวกนั่นละตุ้มยาวอากุลุ้มยาวก็ไอ้เวลุงน่าบริยาริโอเว้กว่าชาวพวกวิธีจะได้อาทุกเดือนนั่นไม่พิจารณากูนี่แม่เรนนั่นไม่รู้จะเอาจีน่าวะแล้วพัฒนาปัจจัยเนี่ยพัฒนาไปด้วยดีกาลามาปัจจัยเนี่ยพัฒนาไปด้วยแค่แก้ปัญหาเรื่องดูดีฮะก็เอ๋ด้วยลงน้าบริยาก็เอ๋ยังไม่ยังเนี่ยแบบเชื่อเส้นเดิมอะไรเนาะยังไม่ขอลูกจีไล่ไม่เอาเลยไล่กูนี่ดาวไล่ดีลูกจีไล่ชีไล่งาไล่อะไรก็ได้เลยมาไม่เอาเลยตัวลูกไม่พิจารณาไม่เอาเลยจังหวะจะไปเลยดีกาลาตัวพยายามเอ๋เบน่าเลนนั่นไม่พิจารณาด้วยภาษาเนี่ยพัฒนาได้อะไรได้จากเนี่ยวันนี้เนี่ยงวดเจ้าก็ได้เลยพี่เลี้ยดวันนี้เนี่ยใช้กาลาพิจารณาเจ้ามาเองเนี่ยประเดี๋ยวเนาะกบาลงหูเดี๋ยวเท่ามาใครน่าเรียนไม่พิจารณาเจ้ามาเองกันนะครับเข้ามาเลยปีนี้เนี่ยประเดี๋ยวกี่ด่านปีนั้นเนี่ยประเดี๋ยวกี่ด่านมาหน้าลงนายเอกพิจารณาเลยวินชอบเลยด้วยปีนี้เรามาหน้าเนราหน้าเนตัวรารุทิ้งเอาตัวรารุจ้าชงตัวรารุพิจารณาหน้าลงนายเอกแต่ใส่ขันใจอิโมชันเอาดีมาไล่เพื่อนเนี่ยก็เป็นปีนี้อยู่จะได้ไม่มาจูดาอาทุตินะเช่นกันละพิจารณาเช่นนี้นะเว้ยนะประเทศนั้นไม่มาจารอกินซะดูเบียนตัวนั้นไม่จาระวะนะดูเบียนรอเอ็มรามาเข้ามาเลยขันยาเลยยาจานเลยขันยาเลยมีดานเลยนะตีขาจีเลยมีดมีเลยผู้ชายส่งมาได้เลยจึงกล้าพิจารณาเลยแล้วก็ไอ้ผู้ชายไปก้าเยจีทาวราจูบไปได้เลยจึงกล้าพิจารณาแล้วดีใจมาอยู่เฉยเลยเช่นนี้ประเทศส่งเฉยๆดีมันก็มุ่งสิทธิ์แล้วดีใจดูงาพิจารณาเข้ามาไม่เข้ามาใส่ได้มาส่งจะเวทว่าพิจารณาดูดีดีไอ้หน้าแบบกูยุ่ยเฉยก้าวมลาไม่ก้าวมลาจะเวทว่าพี่นี่แหละตัวเดียวเองเนี่ยสิโอ้ zoom ไม่บีรอยยุ่ยเฉยไรบ้างจะโอเปเร่ไอ้หน้าแบบยูพี่นี่จะไปเลยแล้วสนิทอาตมีเดียวจะโอเปเร่แกงก้าวเดียวอย่างส่วนเอวายองเนี่ยเซียงเนี่ยก้าวมาเลยที่ดูอะไรกันเนี่ยไม่ดูอะไรวัฒนาบาร์เลยสนิทอาตมีเดียวส่วนงาซาเลโซนุเลซางาโซนุซาเรนนับไปดูชาวบีรอทัวบ้าเนี่ยสอบยาจริงกูรำเนี่ยสิโอ้ป้าสีบ่เนาะป้าสีตรงโลกลูกตัวพี่จอสุดามาอันยังใครดีพี่จอพี่จอกางจูโลยาเซน่ายาสีตัวที่มาพี่ป่าเลยอารมณ์ไม่สวยเนาะก็ยิ่งมาเจนเซย์เช่นอาเจนเนี่ยพี่จอพี่จอโลยาเซน่าจะลงนู่นว่าเลยยาสีนั่นยาบาดีเจนเนี่ยองโลสองนั่นยาจาบาดีลูกสุดามีดามีอารมณ์โอ้ไล่ไล่เล่เล่ปวดตาปีไล่ยาบาดีI'm gonna go to the hospital.
ဒါနဲ့ဒီဝဉ္ဇနာဓာတုရာဓမ္မကနိသရမာနဲ့အာဝိဒပစီနာပစီယောဘုရမယနာကဝဉ္ဇနာဓာတုရာဓမ္မကနိသရမာနဲ့အာဝိဒပစီနာပစီယောဥပါနေသတ္တနာကနာယသနာဥပါနေသတ္တနာကနာယသနာသာသနာဘုရမနောဓာတုရာဓမ္မကနိသရမာနဲ့အာဝိဒပစီနာပစီယောယံဥပါနေတိယမနောဓာတုသာမနောဝဉ္ဇနာဓာတုသာဝဒဏိယံဥပါနေမနောဓာတုရာသာမနောဝဉ္ဇနာဓာတုရာသာဒံမကနိသရမာနဲ့အာဝိဒပစီနာပစီယော